အားလုံးမင်္ဂလာပါ CorelDraw 2010ခုနှစ်မှာလင်မော်တီလိုဂိုလေးတစ်လုံးကိုဒီဇိုင်းဆွဲပြပါမယ်အရင်ဆုံး ellipse 2ကိုယူပါတယ် ellipse 2ကိုယူပြီးတော့ control နဲ့အဝိုင်းနဲ့တစ်ဝိုင်းဝိုင်းလိုက်ပါတယ်ပြီးရင်ကျွန်တော်တို့က gradient 2ကိုယူပါမယ် interactive 2ပါမယ် interactive 2ကိုနှိပ်လိုက်ပါတယ်နှိပ်လိုက်တဲ့အခါမှာသူနဲ့သက်ဆိုင်တဲ့ဆိုင်ရာတူးလေးတွေကြားလာပါတယ်ဒီကောင်က uniform fill ဒီကောင်ကတော့ advanced fountain fill ကိုယူလိုက်ပါတယ် fountain fill ကိုယူပြီးတဲ့နောက်ပိုင်းနောက်ထပ်ထပ်ကြားလာဒီနေရာမှာ linear fountain fill နောက်ပြီးတော့ elliptical fountain fill ကိုယူလိုက်ပါတယ်ပြီးရင်တော့ကိုလိုချင်တဲ့အနေအထားကိုပေးပါတယ်ဒီနေရာမှာထားပါမယ်ဒီနေရာထားပြီးရင်ဒီဘက်ကိုနည်းနည်းမိမိတို့လိုချင်တဲ့ပုံစံအတိုင်းကိုယူပါမယ်ဒီကောင်လေးကိုဆက်လက်ပေးပြီးရင်တော့ကျွန်တော်တို့ကဝါရောင်လေးတစ်ခုဖြည့်လိုက်ပါတယ်ပြီးတော့ဒီဘက်ကိုဆက်လက်ပေးပါတယ်သူ့ကိုတော့ကျွန်တော်တို့ကလင်ဝါရောင်လေးကိုဖြည့်လိုက်ပါတယ်လောက်ဝင်မျိုးပေါ့နော်ပြီးရင်တော့လိုချင်တဲ့အတိုင်းတာကိုလည်းဒီမှာလုပ်ယူလို့ရပါတယ်ဒီဒါပါနော်သမောဒီကာလာကိုအနီအောင်လေးဖြည့်ချင်တယ်ဆိုရင်လည်းဖြည့်လို့ရပါတယ်ဒီတိုင်းပေါ့နော်ကိုလိုချင်တဲ့ပုံစံအတိုင်းကိုဖြည့်လို့ရပါတယ်ပြီးရင်တော့နောက်ထပ် ellipse 2ကိုယူပါတယ် ellipse 2လေးနဲ့ control ကိုနှိပ်ပြီးရင်ဇဝိုင်းရဲ့တစ်ဝိုင်းဆွဲပါတယ်ဒီနေရာမှာတော့အစိမ်းရောင်ကာလာလေးဖြည့်လိုက်ပါမယ်ဖြည့်ပြီးရင်တော့ဒီနေရာမှာ rectangle 2ကိုယူပါတယ်တစ်ချင်းခွဲပါမယ်တစ်ချင်းခွဲပြီးတော့ဒီမှာပြင်လာပါမယ်ဒီ rectangle 2ကို select ပေးပါမယ်ပြီးရင်ဒီမှာဇဝိုင်းကို shift နဲ့ select ထပ်ပေးပါမယ်ထပ်ပေးပြီးရင်တော့ဒီနေရာမှာအခု train ဆိုတာရှိပါတယ်ပြီးရင်တော့ဒီ student ကို delete လုပ်ပြပါမယ် delete လုပ်ပြီးရင်ကျွန်တော်တို့ဒီကောင်လေးကိုသူ့ကိုဒီဘက်ကိုထည့်ဆွဲပါမယ်တဲ့တော့ဆန်ဒီကောင်ကိုအရွက်ကလေး3ရွက်လုပ်ပါမယ်ပြီးရင်နောက်တစ်ချက်နှိပ်လိုက်ပြီးတော့ဒီလိုပုံစံမျိုးထားပါတယ်ပြီးတော့နောက်ထပ်အရွက်တစ်ခုယူဖို့အတွက်ဒီမှာတော့အရွက်တစ်ရွက်ရတော့ပြီပေါ့နော်ပြီးရင် keyboard ပေါ်မှာ number ထည့်ကအပေါင်းကီးလေးရှိပါတယ်အပေါင်းကီးလေးနဲ့ကျွန်တော်တို့ဖြည့်ပြီးတော့ဆွဲလိုက်လို့ရှိရင်နောက်ထပ်အရွက်ကလေးတစ်ရွက်ရလာပါတယ်တစ်ချက်ကလေးနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ rotation လို့ဆိုတော့လေ့လို့ရပါတယ် rotation မဆန်တော့ဆန်အခုမင်းလို့ရှင်တဲ့ rotation လေးတွေကိုမင်းရောတုံးခုဖြစ်သွားပြီပေါ့နော်ကဲသူ့ကိုဒီနေရာမှာထားရှင်လို့ဆိုရင်ထားလို့ရပါတယ်ပြီးရင်တော့ဒီကောင်လေးကိုဘယ်မှာထားပါမယ်ဒီကောင်လေးကိုအပေါ်တင်ရှင်နေဆိုရင်တစ်ချက်ကလေးနှိပ်ရမှာဖြစ်ပါတယ် object ရဲ့ order ထိကနေပြီးတော့ page frame ပြီးရင်တော့သူ့ကိုတစ်ချက်ကလေးနှိပ်ပါတယ်ကဲဒီကောင်သုံးခုကိုကျွန်တော်တို့ select မှတ်ပါတယ် select မှတ်ပြီးတော့ control G group ဖွေးပါတယ် object ကနေပြီးတော့ group ကနေပြီးတော့group object နဲ့ဆိုပြီးတော့ဖွေးလိုက်ပါတယ် rotate လို့သလိုလှည့်လို့ရပါတယ် rotation ဒါဆိုရင်အခုကျွန်တော်တို့စာဒီ orange logo ပေါ့နော်လင်ဝါသေး logo လေးတစ်လုံးကိုဆွဲပြီးတော့ဖြစ်ပါတယ်စာရိုက်မယ်ဆိုရင် keyboard ပေါ်က FA ကိုနှိပ်လိုက်ပါပြန်မိမိတို့လိုချင်တဲ့စာကိုဒီမှာရိုက်လို့ရပါတယ် DSIGM ဒီစာမှာကိုနော်ထားကျင်တဲ့နေရာမှာထားပါသူ့ကိုအောက်ခံ color တခုထည့်ပါမယ် rectangle 2ကိုယူပါတယ် rectangle 2ယူပြီးတော့ဒီနေရာမှာကျွန်တော်တို့color တခုဖြည့်လိုက်ပါတယ်သူ့ကိုအောက်ချချင်တယ်ဆိုရင် object order နေပြီးတော့center back နော် center back နဲ့လည်းလို့ရှိရင်ဒီတိုင်းရတယ်နော်ကဲဒါဆိုရင်အခုလင်မော်သေး orange logo တလုံးကိုဆွဲပြီးတော့ဖြစ်ပါတယ်ဒီတင်ခင်းတာကိုနားလည်လိမ့်မယ်လို့လည်းယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်